မင်္ဂလာပါ CNI Knowledge အစီအစဉ်ကကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ Jupiter ဂြိုလ်ကြောင့်တည်ကောင်းစရာအချက်တွေကိုတင်ဆက်ပေးသွားမှာပါ Solar System လို့ခေါ်တဲ့ကျွန်တော်တို့ရဲ့နေအဖွဲ့စည်းမှာနေနဲ့အတူဂြိုလ်ကြီးရှင်လုံးပါဝင်ဖွဲ့စည်းထားပါတယ်အရင်ကနေအဖွဲ့စည်းမှာဂြိုလ်ကြီး၉လုံးရှိတယ်လို့သတ်မှတ်ခဲ့ကြပေမဲ့2006ခုနှစ်မှာ Pluto ဂြိုလ်ကိုဂြိုလ်ဒိန်ဂြိုလ်မှအဖြစ်သာသတ်မှတ်ပြီးဂြိုလ်ကြီးရှင်လုံးအဖြစ်ပြောင်းလဲသတ်မှတ်ခဲ့တာပါအဲ့ဒီဂျိုဂျီရှင်လုံးကိုနေတဲ့အနည်းဆုံးဂျိုကစပြီးအစင်းလိုက်ဖော်ပြရမယ်ဆိုရင်တော့ Mercury Venus ကဘာ Mars Jupiter Saturn Uranus နဲ့နံပါတ်ကျွန်းဂျိုတို့ဖြစ်ပါတယ်ဒီနေ့မှာတော့အဲ့ဒီဂျိုဂျီရှင်လုံးတွေကဂျာတာပတိဂျိုလို့လူသိများတဲ့ Jupiter ဂျိုရဲ့အကြောင်းကိုအချင်းချင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်Jupiter ဂျိုဟာနေကစပြီးရေတွက်ရင်ပစ္စမမြောက်ဂျိုဖြစ်ပြီးဂျိုကြီးရှစ်လုံးထဲမှာအရွယ်အစအကြီးမားဆုံးဂျိုဖြစ်ပါတယ် Jupiter ဂျိုကိုယောမနဖျားဇူးစ်ရဲ့အမိကိုအစွဲပြုပြီးမှဲ့ခေါ်ထားတာဖြစ်ပါတယ် Jupiter ဂျိုရဲ့ Equator ဟာကမ္ဘာဂျို၁၁လုံးနဲ့ညီမျှပြီးအရွယ်အစနိုင်ရှင်ဖော်ပြရမယ်ဆိုရင် Jupiter ဂျိုကဘတ်စကတ်ဘောလုံးတစ်လုံးအရွယ်ဆိုရင်ကမ္ဘာကြီးကစပြည့်တီးလောက်သာရှိပါလိမ့်မယ်ဒီအပြင်တခြားဂျိုတွေစုစုပေါင်းထားတဲ့အရွယ်အစထက်၂ဆလောက်ပိုကြီးနေပါသေးတယ်Jupiter ဂျိုဟာသူ့ရဲ့ဝင်ရိုးတပတ်လည်ပတ်မှုဖြစ်တဲ့တရက်တာအချိန်က10နာရီတာရှိပါတယ်။ဒါပေမဲ့နေကိုတပတ်ပြည့်အောင်ပတ်တဲ့တနစ်တာအချိန်ဟာကမ္ဘာပေါ်က12နှစ်နဲ့အချိန်တူညီပါတယ်။ Jupiter ဂျိုဟာတံငွေအဆိုင်ခဲကြီးဖြစ်ပြီးကမ္ဘာမြေလိုမျက်နှာပြင်ရှာပါက Jupiter ရဲ့အတွင်ပိုင်းဥတိုင်းအဆိုင်ခဲဟာကမ္ဘာဂျိုအရွယ်အစရှိနိုင်ပါတယ်။ Jupiter ဂျိုရဲ့လေထုကို Hydrogen, Helium တို့နဲ့အများစုစုဖွဲ့ထားပြီးတက်ရှိတွေရှင်းတာနိုင်မှာမဟုတ်ဘူးလို့သိပ္ပံပညာရှင်တွေကယူဆထားပါတယ်။ဒါပေမဲ့ Jupiter ဂျိုရဲ့ဂျိုရန်လ85လုံးနဲ့ကတချို့ဂျိုရန်လတွေမှာသမုတ်တရားတွေရှိတာကြောင့်တက်ရှိတွေရှင်သန်နိုင်တယ်လို့လည်းယူဆမှုတွေထွက်ပေါ်ခဲ့ပါတယ်။ Jupiter ဂျိုမှာပါလွာတဲ့ခါဘတ်လမ်းကြောင်းရှိပြီး Jupiter အပါဝင်နေအဖွဲ့စည်းတဲ့ကအကြီးဆုံးဂျိုလေးလုံးမှာခါဘတ်လမ်းကြောင်းတွေရှိကြပါတယ်။ Jupiter ဂျိုနာကိုအာကာသယာဉ်၉ဆင်းပြန်တန်းခဲ့ပြီးအဲ့ဒီအာကာသယာဉ်တွေက9ဆင်းကဂျိုနာကဖြတ်တန်းခဲ့က2ဆင်းကတော့ Jupiter ရဲ့ဂျိုဘက်လမ်းတွေဝင်ရောက်ပြန်တန်းခဲ့တာဖြစ်ပါတယ်။